မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့စက်တင်ဘာလ18ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်သတင်းကတော့ပဲခူးတိုင်းအုပ်ဖို့မြို့နယ်အေးမြသားရရဲစခန်းကအရက်ဝင်းနဲ့ပြည်သူများကိုပေါ်တာဆွဲဖမ်းဆီးရန်ထွက်လာတဲ့ရဲများကိုပြစ်ခတ်တိုက်ခိုက်ရာစခန်းမှုရဲအုပ်ဇော်ဝင်းအပါအဝင်နှစ်ဦးထိ송သွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာလ16ရက်နေ့မိုးလယ်3:30မိနစ်ခန့်မှာအုပ်ဖို့မြို့နယ်အေးမြသားရမျိုးကံပြည်သူများကိုပေါ်တာဆွဲဖမ်းဆီးရန်အေးမြသားရရဲစခန်းကအရက်ဝင်းနဲ့ချင်းချင်းထွက်လာတဲ့အင်အား5ဦးပါတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုအထက်တန်းကျောင်းရှိလမ်းပေါ်မှာတာယာဝတီခရိုင်တိုင်ရင်33ရက်နေ့တပ်ခွဲ4မြေအောက်ပြောင်ကြားတပ်ဖွဲ့အုပ်ဖို့ကရဲဘော်များကအသိဆောင်ချုပ်ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုအတွင်းမှာစခန်းမှုရဲအုပ်ဇော်ဝင်းနဲ့ရဲတရင်ပေကိုတက်တို့ပွဲချင်းပြီးတိတ်ဆုံးခဲ့ပြီးတော့၎င်းတို့ထံကနေပြီးတော့လက်ပစ်ဘုံတစ်လုံး WC တစ်ခုငွေသား38,500ကျပ်မှတ်ပုံတင်တစ်ခုရင်မောင်းလိုင်စင်တစ်ခုရဲဝန်ထမ်းအရာရှိကတ်တစ်ခုလောက်ဝကတပ်တေကန်တခုပေါ်တာဆွဲရအမည်ရေးထားတဲ့စရင်းစာရွက်တခုတို့ကိုတင်စီရရှိခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုဖြစ်ပွားပြီးတဲ့နောက်မှာတော်လိုင်းရဲဘော်များပြန်လည်ဆုတ်ခွာလာတဲ့အချိန်အဲ့ဒီနေ့ည10:00အချိန်ကမှအေးမြသားရမြို့ပြင်မှာအကြမ်းဖက်စစ်ကောင်စီတပ်သားများနဲ့ထိတွေ့တိုက်ပွဲ15မိနစ်ခန့်ဖြစ်ပွားခဲ့ပြီးတော့အကြမ်းဖက်စစ်ကောင်စီဘက်ကထိခိုက်မှုရှိတဲ့အတွက်ကြောင့်ပြည်သူပိုင်းနေအိမ်3လုံးကိုမိရှုဖျက်ဆီးခဲ့တယ်လို့သိရပါတယ်။မနေ့ကညနေ3:00ခွဲလောက်မှာပေါ်တာဆွဲဖို့အတွက်အရက်ဝတ်နဲ့လာတဲ့ရဲခွေးနဲ့ရဲတရင်ပေးကိုစောင့်ပြီးတော့တိုက်တာရဲတရင်ပေးကိုတက်စခန်းမှုဇော်ဝင်းတို့ခေါင်းကိုကြည်တစ်ချက်စီထိမှန်ပြီးတော့ပွဲချင်းပြီးသေသွားတယ်။ကျန်တဲ့ရဲခွေး3កောင်ကတော့တနက်တွေယူပြီးတော့ရဲစခန်းထဲကိုဝင်ပြေးသွားတယ်။အဲ့ဒီမစ်ရှင်ပြီးတော့စစ်ခွေးတွေအစစ်အစေးကျန်းတာကြောင့်ရဲဘော်တွေခက်ခက်ခဲခဲနဲ့ပြန်ဆုတ်ခဲ့ရတယ်။ည10:00လောက်မှာနောက်ကနေလိုက်လာတဲ့စစ်ခွေးတွေနဲ့မြို့ပြင်ကရိုးမပေါ်တက်တဲ့လမ်းမှာထိတွေ့တိုက်ပွဲဖြစ်တယ်။စစ်ခွေးတွေဘက်ကတေတဲ့သူတွေများပြီးတော့အထိနာတယ်ကျွန်တော်တို့ပြန်ဆုတ်တော့လမ်းမေးကနေအိမ်3လုံးကိုမိရှုံသွားတယ်အခုတည်တဲ့ရဲတရင်ပေကိုတက်ကစစ်ခွေးရဲခွေးတွေနဲ့ပေါင်းပြီးတော့လူငယ်တွေစီကနေပြီးတော့ငွေညှက်နေတဲ့ကောင်းတွေရဲခွေးတွေကငကြောက်တွေစခန်းမှုစီကပစ္စတိုကိုအရယူပြီးတော့စခန်းထဲကိုဝင်ပြေးသွားတာလို့တန်ယာဝတီခရိုင်တိုင်ရင်383နှစ်တရင်နဲ့ပြန်ကြားရေးတာဝန်ခံရဲဘော်ဒူးရကပြောဆိုထားကြောင်းတရင်ရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးတိုင်းမိထီလာမြို့နယ်နန်းတော်ကုန်းရက်ကွက်တန်လန်းအနီးမှာရှိတဲ့ရဲကင်းမှာဘုံပေါက်ကွဲပြီးတော့ရဲတအုပ်6ပြက်ကလူနာဦးထိခိုက်ဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာလ18ရက်နေ့မနက်7:00အချိန်မှာမိထီလာမြို့နယ်နန်းတော်ကုန်းရက်ကွက်ရထားတန်လန်းမီးပွင့်အကျော်မှာရှိတဲ့ရဲကင်းမှာဘုံပေါက်ကွဲခဲ့တယ်လို့သိရပါတယ်၎င်းဘုံပေါက်ကွဲမှုကြောင့်ရဲတအုပ်6ပြက်သွားပြီးတော့လူနာဦးလည်းထိခိုက်ဒဏ်ရာရရှိခဲ့ပြီးဆိုင်ကယ်အများအပြားပျက်စီးသွားတယ်လို့သိရပါတယ်။မနက်7:00လောက်မှာမိထီလာနန်းတော်ကုန်းရက်ကွက်တန်လန်းသားကအဆောင်ရဲကင်းသားမှဘုံခွဲတဲ့ရဲတအုပ်6ပြက်တဲ့တခြားအမျိုးသားတို့နဲ့အမျိုးသမီးတို့ထိခိုက်ဒဏ်ရာရတယ်။ထိခိုက်တဲ့သူတွေမှာဒဏ်ရာကပြင်းထန်တယ်။ဆိုင်ကယ်တွေကတော့အများကြီးပဲပျက်စီးသွားတယ်လို့ဒေသခံပြည်သူတို့ကပြောဆိုထားပါတယ်။ဘုံပေါက်ခွဲပြီးတဲ့နောက်မှာစစ်တပ်ကမိထီလာမျိုးကိုပိတ်ဆို့စစ်ဆေးမှုများလှုံ့ဆော်ခဲ့ပြီးတော့ဂိတ်ချစစ်ဆေးမှုများကိုလည်းလှုံ့ဆော်ခဲ့ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လာပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့နေပြည်တော်မှာရေကြီးနှင်းမြုပ်မှုဖြစ်ပွားပြီးတဲ့နောက်တွားရောက်ကြည့်ရှုစစ်ဆေးမဲ့မင်းအောင်လှိုင်ရဲ့လမ်းကြောင်းကိုကြိုတင်လုံခြုံရေးယူပေးရတဲ့အဖွဲ့တဲကရင်းနဲ့စစ်သားတချို့ရေနဲ့မျောပါသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နေပြည်တော်ပြင်းမနာမြို့အရှိတ်မှာရှိတဲ့ဈေးကုန်းနဲ့စင်တေရွာဘက်မှာမင်းအောင်လှိုင်ရဲ့လုံခြုံရေးအတွက်ကြိုတင်လုံခြုံရေးယူနေတဲ့ရင်းနဲ့စစ်ကောင်စီတပ်သားအယောက်20ခန့်ဟာစက်တင်ဘာလ23ရက်နေ့ကရေစည်းနဲ့မျောပါသွားခြင်းဖြစ်တယ်လို့သိရပါဗျ။မင်းအောင်လှိုင်ရောဒုချုပ်ရောမြေပြင်ဆင်းပြီးတော့စစ်ဆေးမှာဆိုတော့လမ်းကြောင်းကြိုပြီးတော့ချထားတာအဲ့ဒီဘက်တွေကအဲ့ဒီရက်တွေမှာကရေကတအားကိုတက်ပြီးတော့စီးနေတော့လုံခြုံရေးချထားရင်းနဲ့ရင်းနဲ့စစ်သားအယောက်20လောက်ရင်းနဲ့မျောပါသွားတာလို့တပ်သတင်းရေးမြစ်ကပြောဆိုထားပါတယ်စစ်တပ်ရဲ့သတင်းများနဲ့စီရေးသုံးသက်ချက်များကိုရေးသားဖော်ထုတ်နေတဲ့ CDM ဘူကြီးစင်ရော်ကတေဆုံးနေဆိုတာထက်တေဆုံးဆိုရင်ပတ်စံပေးရမှာကြောက်တာကိုပေးရမှာကြောက်တော့ပျောက်ဆုံးစင်းရင်းနဲ့ပဲသွားမှာတေးကြပါတယ်လို့ပြောဆိုထားပါတယ်ပြီးခဲ့တဲ့စက်တင်ဘာလ17ရက်နေ့မနက်အစောပိုင်းကစတင်ပြီးတော့နေပြည်တော်နယ်မြေမှာရှိတဲ့ကြီးရွာများမှာမိုးများပြီးတော့တောင်ကျချောင်းရည်များစီးဆင်းဝင်ရောက်လာတဲ့အတွက်ပြည်သူများပိတ်မိကတေဆုံးတဲ့အထိကိုဖြစ်ပွားခဲ့ပြီးလန်ဒရာများပြိုကျပျက်စီးခဲ့တယ်လို့သိရပါတယ်အခုလိုမျိုးရေကြီးနှင်းမြုပ်မှုများဖြစ်ပွားပြီးတဲ့နောက်စက်တင်ဘာလ23ရက်နေ့မှာစစ်ကောင်းဆောင်မင်းအောင်လှိုင်ဟာနေပြည်တော်မှာရှိတဲ့ဇေယသီရိမြို့နယ်နဲ့ပုဗ္ဗသီရိမြို့နယ်များကိုရေကြီးတဲ့အခြေအနေများကိုတွားရောက်ကြည့်ရှုခဲ့တယ်လို့သိရပါတယ်အဲ့ဒီရေကြီးနှင်းမြုပ်မှုအတွင်းမှာတက္ကုံမြို့နယ်မှာရှိတဲ့ကြေးရွာပေါင်း20ကျော်ဟာရေနှင်းမြုပ်မှုဖြစ်ပွားခဲ့ပြီးပြည်မနာမြို့နယ်မှာရှိတဲ့စီပင်ကြီးချောင်းကန်းကြီးညောင်ပင်ကြီးရွာတဲကြီးဈေးကုန်ဆက်ယုံရွာနှမ်းတော်စင်တေရွာဈီးမြူပင်စတဲ့ကြေးရွာတစ်လျှောက်ရေနှင်းမြုပ်မှုဟာယနေ့အချိန်ထိကိုအကူအညီများလိုအပ်လျက်ရှိတယ်လို့သိရပါတယ်အလားတူပဲနေပြည်တော်ရေကြီးမှုဖြစ်စဉ်မှာတက္ကုံမြို့မှာရှိတဲ့စစ်ကောင်စီရဲ့ကာကွယ်ပစ္စည်းဆက်ယုံကပ္ပစ1နဲ့4တို့မှာလည်းရေကြီးနှင်းမြုပ်နေပြီးတော့မြေပြိုမှုများကြောင့်ပေးဆုံးပြောက်ဆုံးမှုများရှိကလက်နက်ထုတ်လုပ်မှုရန်နာရတဲ့အထိပျက်စီးမှုများရှိနေကြောင်းသတင်းရရှိပါတယ်ခင်ဗျာ
ဆက်လာပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်မြို့မြောက်ကလာပါမြို့နယ်အမှန်နဲ့ဆက်နဲ့ရက်ွက်အုပ်ချုပ်ရေးမှုရုံးကိုလက်ပြဘုံနှလုံးနဲ့ဖောက်ခွဲတက်ခိုက်ခဲ့ရာစစ်ကောင်စီဘက်တော်သားတအုပ်သိမ်းဆုံးပြီးတအုပ်အပြင်းထန်ဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာလ16ရက်နေ့ည8:20မိနစ်အချိန်ကမှမြောက်ကလာပါမြို့နယ်ရွှေပေါကံမြို့တဲ့အမှန်နဲ့ဆက်နဲ့ရက်ွက်အုပ်ချုပ်ရေးမှုရုံးကိုလက်ပြဘုံနှလုံးနဲ့ပြစ်ခတ်ဖောက်ခွဲတက်ခိုက်ရာအချက်မဲ့စစ်ကောင်စီဘက်တော်သားတအုပ်သိမ်းဆုံးပြီးတအုပ်အပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်ရုံးနဲ့အထိကိုလက်ပြဘုံနှလုံးကြောက်ရောက်ပောက်ခွဲခဲ့တာတယောက်တေးပြီးတော့တယောက်ကတော့အပြင်းထန်ဒဏ်ရာရတယ်ဘုံခွဲပြီးတော့မိတွေအကုန်ဖျက်ပစ်တယ်စေယုံကားတွေနဲ့ဝင်တယ်သွားတာပြီးတော့ရွှေပောက်ကန်17 17 23 14 15 16 21 22ရက်ွက်တွေထဲမှာစစ်ခွေးရဲခွေးနဲ့ပြူစောထီးတွေကလည်းကားရီဆိုင်ကယ်တွေနဲ့ကင်းပတ်တာတွေကိုလုတ်တယ်ရွှေပေါကံရက်ွက်ထဲကပြူစောထီးတွေလည်းအင်းအားအများပြားနဲ့ကင်းပတ်နေတယ်လို့မြောက်ကလာပါမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖကတာဝန်ရှိသူတို့ကပြောဆိုထားပါတယ်၎င်းတိုက်ခိုက်မှုကိုပြည်သူ့ကာကွယ်ရေးပကဖမြောက်ကလာပါမြို့နယ်တပ်ဖွဲ့ဝင်များကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထိခိုက်မရှိဘဲနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်ရန်ကုန်မြို့အတွင်းမှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့တောက်တိုင်မှန်သမျှကိုဆက်လက်ပြီးတော့တိုက်ခိုက်သွားမှာဖြစ်တယ်လို့မြောက်ကလာပါမြို့နယ်ပကဖကအသိပေးထုတ်ပြန်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ AOD တိုင်းမှာလိုင်စင်မဲ့စိုက်ကယ်စီးနှင်းသူများကိုစိုက်ကယ်သိမ်းယူပြီးတော့လူအိုဘာထောင်းတဲ့တနစ်ချမှတ်ကပြည်သူအများအပြားဖမ်းဆီးခံရပြီးတော့ငွေပေးနိုင်တဲ့သူတွေကတော့ပြန်လွတ်ပေးတော့လဲငွေမပေးနိုင်တဲ့သူတွေကိုထောင်ချနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ် AOD တိုင်းအတွင်းမှာရှိတဲ့မြို့နယ်များအလုံးမှာစစ်တပ်ရဲမိသက်ကာညာနာနဲ့ဌာနဆိုင်ရာဘောင်းဆောင်ပါဝင်တဲ့ပူးပေါင်းအဖွဲ့များနဲ့စိုက်ကယ်များကိုအဓိကဦးတည်ပြီးတော့စစ်ဆေးနေတယ်လို့သိရပါတယ်စိုက်ကယ်များမှာလိုင်စင်မရှိပါကစိုက်ကယ်ကိုပါချက်ချင်းသိမ်းပြီးတော့လူကိုပါလက်ထိတ်နဲ့ခြေတော့တန်ကျိုးများခတ်ကတရားရုံးကိုနေချင်းပို့ဆောင်ပြီးတော့ထောင်တဲ့တလားချမှတ်ခဲ့တယ်လို့သိရပါတယ်ငွေပေးနိုင်တဲ့သူတွေကိုတော့ဌာနဆိုင်ရာပူပေါင်းအဖွဲ့ကစိုင်းကယ်သိမ်းယူပြီးတော့လူကိုပြန်လွှတ်ပေးတယ်လို့သိရပါတယ် AOD တိုင်းငပူတော်မြို့နယ်မှာစက်တင်ဘာလ15ရက်နေ့ကစတင်ပြီးတော့လိုင်စင်မဲ့စိုင်းကယ်စီးနှင်းသူများကိုဖမ်းဆီးပြီးတော့ထောင်တဲ့တလားချမှတ်နေတယ်လို့သိရပါတယ်ငပူတော်မှာလိုင်စင်မဲ့စိုင်းကယ်တွေကိုစီမံချက်ဆိုပြီးတော့ဖမ်းပြီးတော့ထောင်ချနေတယ်နေပယ်ရောညပယ်ရောဖမ်းတာမိလို့သူတို့တောင်းတဲ့ပမာဏအတိုင်းမပေးနိုင်ရင်ထောင်ချတယ်စိုင်းကယ်လည်းပြန်မပေးဘူးလက်ရှိထောင်တဲ့တလားကျသွားတဲ့သူတွေတော်တော်များတယ်ရဲတွေမိသက်တွေဌာနဆိုင်ရာကလူတွေပေါင်းပြီးတော့ဖမ်းနေတာလမ်းမကြီးတွေတည်းမဟုတ်ပဲနဲ့ကြောင်ကြောင်ကြောင်သားတွေပါလိုက်ဖမ်းနေတာစိုင်းကယ်တွေကို AYY လိုင်စင်ကိုတော့လုတ်ခွင့်မပေးပဲပိတ်ထားပြီးတော့လိုက်ဖမ်းနေတာလို့ငပူတော်ဒေသကပြည်သူတို့ကရှင်းပြထားပါတယ်အလားတူပဲ AYY တိုင်းဒနုပြူမှာလည်းစစ်တပ်ရဲနဲ့ဌာနဆိုင်ရာပူးပေါင်းအဖွဲ့များကတလားစီမံချက်ဆိုပြီးတော့စက်တင်ဘာလ15ရက်နေ့ကစတင်ပြီးတော့စိုင်းကယ်များကိုစစ်ဆေးဖမ်းဆီးခြင်းလိုင်စင်မဲ့စိုင်းကယ်များကိုစိုင်းကယ်သိမ်းပြီးတော့လူကိုငွေညှစ်နေတယ်လို့သိရပါတယ်ငွေမပေးနိုင်တဲ့ပြည်သူများကိုနေချင်းပြီးတရားရုံးမှာထောင်ဒဏ်တလားချပြီးတော့ထောင်ကိုတန်းပြီးတော့ပို့ဆောင်နေတယ်လို့သိရပါတယ်လိုင်စင်မဲ့ဆိုင်ကယ်တွေကိုတလားစီမံချက်နဲ့ဖမ်းတာဆိုင်ကယ်ကလိုင်စင်မရှိလို့ဖမ်းမိရင်စီးနေတဲ့သူတွေကို6တောက်တွေပါတန်ကြိုးတွေခတ်ထားတယ်ဆိုင်ကယ်မောင်းတဲ့သူတွေရောစီးတဲ့သူတွေပါဖမ်းတာဘိုင်းကြီးတွေကိုပါဖမ်းတယ်လိုင်စင်ရုံးကလိုင်စင်အစ်တစ်ချမှတ်ပြီးတော့ဆိုင်ကယ်အစ်တစ်တွေမနှဲဘူးတင်းသွားတာလို့ဒနုပြူကပရဟိတအဖွဲ့ဝင်တဦးကပြောပြထားပါဗျ AOD တိုင်းစစ်ကောင်စီက AOD တိုင်းအတွင်းကိုလိုင်စင်မဲ့ဆိုင်ကယ်များနဲ့ PDF များကဝင်ရောက်လာပြီးတော့လုံခြုံရေးအရာတိုက်ခိုက်မှုများဆောင်ရွက်နိုင်တဲ့အတွက်လိုင်စင်မဲ့ဆိုင်ကယ်များကိုအမြင့်ပြတ်ချေမှုန်းရေးဆိုပြီးတော့အခုလိုမျိုးပြည်သူများရဲ့ဆိုင်ကယ်များကိုဖမ်းဆီးထောင်ချမှုများလုံဆောင်လာခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆလာပီတင်ဆက်ပေးရမယ်တရင်ကတော့ချင်းပြည်နယ်ထန်တလန်မြို့မှာရှိတဲ့ Live Villa Hotel မှာတဆွဲထားတဲ့စစ်ကောင်စီတပ်သား3ဦးဟာတနက်4လနဲ့ခဲရများကိုယူဆောင်လာပြီးတော့အလင်းဝင်ရောက်လာတယ်ဆိုတဲ့တရင်ကိုတင်ဆက်ပေးပါမယ်စက်တင်ဘာလ16ရက်နေ့မှာမိုးလယ်တနာရီ30မိနစ်ခန့်အချိန်မှာ Live Villa Hotel မှာတဆွဲထားတဲ့စစ်ကောင်စီတပ်သား2ဦးနဲ့မိုးလယ်3နာရီ30မိနစ်ခန့်မှာတအူးကချင်းလန်းကောင်စီထံမှအလင်းဝင်ရောက်ခဲ့ခြင်းဖြစ်တယ်လို့သိရပါဗျ။အဲ့ဒီစစ်ကောင်စီတပ်သား3ဦးဟာ G3 အမျိုးအစားတနက်4လက်ကြီးပေါင်းများနဲ့ကြီးစားအများအများကိုယူဆောင်လာပြီးတော့အလင်းဝင်ရောက်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါရယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရီးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါရယ်ခင်ဗျာ။